ဒီကောင်တောင်းစစ်စစ်မှာရခိုင်တင်ကောင်းကောင်းရှိတဲ့ပုဂ္ဂိုလ်ပရိသတ်တို့တောင်းဆိုထားဒီကောင်ကိုပုံမှန်ပြလိုက်ရှင်ပါတယ်အစောတော့ဒုက္ခလေးဆိုထားရဲ့အဝေါ်ရောင်းနေခွေပါတောင်းဆိုထားပရိသတ်နာမည်ကတော့ယင်းကြီးဆန်ဦးလိုတရားပါမွေးရစာတီကရတိတာမလို့နေမယူခဲအောင်စိတ်ကလို့တရားပါအခုလိုက်ရှိကတော့ဘယ်ငါကိုရရှိနေမှာလေတိကောင်တောင်းဆိုထားရင်းရှာကတော့ဒီရှင်ငါရှိုက်ခရင်းရှာဦးတို့တရားလိ
တတရှင်ကညီစက်ဥခန်းစားရှာနဲ့တိုက်ဆိုင်လို့တောက်ဆူထားရဲ့အစောတုံးလေးဆူထားအဝါရောင်လန်ကိုရဲ့ဆိုရင်တကယ်ဒီဘုတ်ကိုပရိသတိနဲ့အတူတူနှာထောင်လိုက်ခဲ့ပါမင်းလေI'm gonna make you mine.